1998ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်41မောင်ခင်မောင်တန်းကွယ်လွန်သူဦးတိုးအောင်၏တရားဝင်ကိုယ်စားလှယ်နှင့်ဒေါက်တင်အေဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဝောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြူတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ပြသည်ကျော်မှဖတ်ကြားခြင်းဖြစ်ပါသည်တေမပထမယူခံမှုဥက္ကဋ္ဌအဖြစ်ဦးဝေးမောင်အဖွဲ့ဝင်များအဖြစ်ဦးလာမောင်နှင့်ဦးလာဘုံတို့ပါဝင်သောဘူတရားစီရင်ရေးအဖွဲ့ရှိတွင်မောင်ခင်မောင်တန်းကွယ်လွန်သူဦးတိုးအောင်၏တရားဝင်ကိုယ်စားလှယ်နှင့်ဒေါက်တင်အေပစ္စည်းရောင်းခြင်းအဥပဒေပုံမှား29ပိုင်ရှင်မဟုတ်သူကရောင်းသည့်ပစ္စည်းကိုသဘောရိုးဖြင့်ဝယ်သည်ဖြစ်စေကောင်းမူပိုင်ရှင်၏သဘောတူညီချက်မရရှိပါကဝယ်ယူသည့်ပစ္စည်းပိုင်ဆိုင်ခွင့်ကိုမရရှိနိုင်ခြင်းဆုံးဖြတ်ချက်ဦးတိုးအောင်ပိုင်သည့်အချင်းပြည့်ပစ္စည်းကိုမောင်ကျော်မင်းသည့်ဦးတိုးအောင်၏သဘောတူညီချက်မရဘဲဒေါက်တင်အေးကိုရောင်းလိုက်သည့်အတွက်ဝယ်သူဒေါက်တင်အေးသည်သဘောရိုးဖြင့်ဝယ်သည်ဟုဆိုစေကမူပစ္စည်းရောင်းခြင်းအဥပဒေပုံမှား29ရာပိုင်ဆိုင်မှုမရရှိခဲ့ခြင်းထို့ကြောင့်ဒေါက်တင်အေးသည်အချင်းပြည့်စိန်လက်ကောက်အပေါ်ပိုင်ဆိုင်မှုမရရှိခဲ့ခြင်းကြောင့်ဦးတိုးအောင်အပေါ်ဆွဲဆိုတရားမှုမှာမအောင်မြင်နိုင်ခြင်းအယူခံတရားလိုအပ်တော့ဦးအောင်ရှိန်ဝန်းဘဟုတရားရုံးရှိနေအယူခံတရားပြန်ရတော့ဒေါက်တာအေးမောင်ဦးတိုးညွန်းဘဟုတရားရုံးရှိနေများအယူခံတရားလိုဦးတိုးအောင်ကမောင်ကျော်မင်းဆိုသူထံစိန်ရွှေပစ္စည်းများအဲ့ရမှာမောင်ကျော်မင်းကအလွဲသုံးစားလုပ်သဖြင့်ရခင်900ဘတ်ရာဇဝတ်တရားသူကြီးယုံပြမှုကြီးအမှန်959မြင်းဆောင်66တွင်မောင်ကျော်မင်းအားထောင်နှံ6လအပြစ်ပေးခဲ့သည်ရင်းအမှုမှတပ်ထေခံပစ္စည်းများကိုအယူခံတရားလိုဦးတိုးအောင်တို့ပြန်ပေးစီဟုအဆိုပါယုံကအမိန့်ချမှတ်သဖြင့်ငွေကျပ်1000တန်စိန်16လုံးစီပါသောစိန်လက်ောက်တရားမှလည်းဦးတိုးအောင်ကရရှိခဲ့သည်အယူခံတရားပြိုင်ဒေါက်တင်အေးကရင်းစိန်လက်ောက်တရားကိုမောင်ကျော်မင်းထံမှသဘောရိုးဖြင့်ဝယ်ယူသည့်အတွက်စိန်လက်ကောက်ကိုဒေါက်တင်အေးသာလျားထိုင်ကြောင်းဖြင့်ဒေါက်တင်အေးကဦးတိုးအောင်ဘောတရားမှကျောင်းအရာရန်ကုန်တိုင်းတရားရုံးတရားမှကြီးမှုအမှန်18မြင်းဆောင်83တွင်တရားစွဲဆိုခဲ့သည်မူလတရားရုံးကဒေါက်တင်အေးအားအနိုင်ဒီဂရီချမှတ်ပေးလိုက်သည်အချင်းပြည့်စိန်လက်ကောက်ကိုဦးတိုးအောင်ကရောင်းချလိုက်ပြီးဖြစ်သဖြင့်စိန်လက်ကောက်ဤတန်ဖိုးငွေကျပ်1000ကိုသာလျှင်တရားစင်းနှင့်တကွဒေါက်တင်အေးကဒီဂရီရရှိခဲ့သည်မူလတရားရုံး၏စီရင်ချက်နှင့်ဒီဂရီကိုဦးတိုးအောင်ကမကျေနပ်သဖြင့်ဘ ਹੁ တရားရုံးသို့အယူခံမှုတင်သွင်းခြင်းဖြစ်သည်ဤအယူခံမှုတွင်ဦးတိုးအောင်ကမူလတရားရုံးသည်စီရင်ပိုင်ခွင့်အာဏာမရှိပါဘဲလျက်နှင့်အမှုကိုစစ်ဆေးစီရင်ထားကြောင်းဒေါက်တင်အေးဆွဲတည်အမှုမှာကာလစည်းကမ်းသက်ကျော်လွန်နေပြီဖြစ်ကြောင်းနှင့်အချင်းဖြစ်စိန်လက်ကောက်မှာဦးတိုးအောင်မပိုင်မှုမူလတရားရုံးကအဆုံးဖြတ်ပေးခြင်းမှာမမှန်ကန်ကြောင်းအစရှိသဖြင့်တင်ပြထားကြောင်းတွေ့ရသည်တရားရုံး၏စီရင်ပိုင်ခွင့်အာဏာနှင့်ပတ်သက်ပြီးဦးတိုးအောင်၏အကျိုးဆောင်ကြီးကရုတ်သိမ်းခဲ့သည်ကာလစည်းကမ်းသက်နှင့်ပတ်သက်ပြီးမူလတရားရုံးကကိုးကားထားသည့်ကာလစည်းကမ်းသက်အဥပဒေပထမဆရာအပိုင်48နှင့်အကျုံးမဝင်ပါဟုအယူခံတရားလိုကတင်ပြသည်မူလတရားရုံးကိုကသည်ကာလစည်းကမ်းသက်အဥပဒေပထမဆရာအပိုက်48နှင့်အကျုံးမဝင်ကြောင်းမှန်ကန်သည်တို့ရာတွင်အပိုက်49နှင့်အကျုံးဝင်သည်အပိုက်49အရာဆိုရင်ရွှေပြောင်းနိုင်သည့်ပစ္စည်းမတရားရယူထားခြင်းနှင့်ပတ်သက်ပြီးပြန်လည်ရယူလိုမှုသို့မဟုတ်ရောကြေးရလိုမှုဆွဲဆိုရင်မတရားလက်ရှိဖြစ်ခဲ့သည့်နေ့မှစ၍3နှစ်အတွင်းတရားဆွဲဆိုရမည်ဟုပြဋ္ဌာန်းထားသည်ပြစ်မှုတွင်ပြမှုဆိုင်ရာကျင့်တော်ဥပဒေပုံမှာ919ရာတရားရုံးကဦးတိုးအောင်အားအချင်းပြည့်ပစ္စည်းကို29ရက်5လ83ရက်နေ့ကပြန်လည်ပေးအပ်ခဲ့သည်ထိုနေ့ကစ၍ဦးတိုးအောင်အနေဖြင့်လက်ရောက်ရရှိခဲ့သဖြင့်ကာလစည်းကမ်းတည့်ရက်ကိုထိုနေ့ကစတွေ့ရပါမည်ဤကဲ့သို့ထွက်လျင်ဤအမှုမှာကာလစည်းကမ်းတည့်မကျော်ပေအချင်းပြည့်ပစ္စည်းသည်ဦးတိုးအောင်ပိုင်သောပစ္စည်းမဟုတ်ဟုရန်ကုန်တိုင်းတရားရုံးကအဆုံးဖြတ်ပေးထားကြောင်းတွေ့ရသည်ရန်ကုန်တိုင်းတရားရုံးက
တက်တေကမကကြီးဖြစ်သည်ဒေါ်တင်အေးထားသောစည်ရင်းစာအုပ်ပေါ်အခြေခံ၍ဤကဲ့သို့ဆုံးဖြတ်ပေးထားကြောင်းတွေ့ရသည်တက်တေကကကြီးစည်ရင်းစာအုပ်တွင်ဒေါ်တင်အေးကအချင်းဖြစ်စိန်လက်ကောက်အတွက်မောင်ချစ်လိုင်ဆိုသူအားထောင်၉၆၄ခုနှစ်ဒီဇင်ဘာလ၂၅ရက်နေ့နှင့်၂၆ရက်နေ့များကငွေချေသည်ဟုစည်ရင်းတွင်နာသည် ရှေ့စကန်တွင်တိုင်ချက်ပွင့်စင်အခါကဥတုံသည်အချင်းဖြစ်ပစ္စည်းများကိုမောင်ကျော်မင်းအားထောင်၉၆၅ခုမလာလောက်တွင်အခဲ့သည်ဟုအဆိုပြုထားသဖြင့်ဥတုံကမောင်ကျော်မင်းအားမအံ့မီကပင်အချင်းဖြစ်ပစ္စည်းကိုဒေါ်တင်အေးကမောင်ချက်လိုင်ထံမှဝယ်ယူခဲ့သည်ဖြင့်အချင်းဖြစ်ပစ္စည်းမှာဥတုံပိုင်ပစ္စည်းမဟုတ်နိုင်ဟုရန်ကုန်တိုင်းတရားရုံးကောက်ယူဆုံးဖြတ်ခဲ့သည် အချင်းပြည့်ပစ္စည်းကိုဒေါ်တင်အေးကမောင်ကျော်မင်းထံမှဝယ်ယူကြောင်းအငြင်းမပွားပေ။သို့သောတက်တေကအမှတ်ကကြီးတွင်ဒီဇင်ဘာလအတွက်ရေးသွင်းထားသည့်နေ့စဉ်စည်ရင်းအရနှစ်ဆယ်ခုနှစ်ရက်နေ့အတွက်စည်ရင်းရေးသွင်းပြီးနောက်မှာမောင်ချစ်လိုင်ကိုငွေပေးကြောင်းနှစ်ဆယ်ငါးရက်နေ့နှင့်နှစ်ဆယ်ချောင်းရက်နေ့များအတွက်စည်ရင်ပေးသွင်းထားကြောင်းတွေ့ရသည်။တက်တေကအမှတ်ကကြီးစည်ရင်းစာအုပ်တွင် လာစဉ်နေတိုင်းစည်ရင်သွင်းခြင်းမှာအများအားဖြင့်နေ့ရက်အစဉ်အလိုက်သွင်းထားကြောင်းတွေ့ရသည်ဒီဇင်ဘာလအတွက်၂၉ရက်နေ့စည်ရင်သွင်းပြီးနောက်မှာအဘဲကြောင့်၂၅ရက်နေ့နှင့်၂၆ရက်နေ့များအတွက်စည်ရင်ကျော်သွင်းခဲ့သည်နှင့်ပတ်သက်၍လက်ခံနိုင်လောက်သောအကြောင်းကိုဒေါ်တင်အေးကမတင်ပြနိုင်မီသို့ဖြစ်၍ဒီဇင်ဘာလ၂၅ရက်နေ့နှင့် 26ရက်နေ့အတွက်စည်ရင်သွင်းပြီးနောက်မှာရေးသွင်းထားခြင်းမှာနောက်မှအကြံရ၍ဆောင်ရွက်မှုဖြစ်သည်ဟုကောက်ယူရပေမည်။ထို့အပြင်အချင်းဖြစ်ပစ္စည်းကိုဦးတွန်းအောင်ပိုင်ဆိုင်ကျောင်းနှင့်ပတ်သက်၍မောင်ကျော်မင်းနှင့်ဒေါ်သိန်းသိန်းတို့ကထောက်ခံထွက်ဆိုထားကြောင်းတွေ့ရသည်။မောင်ကျော်မင်းသည်ဦးတွန်းအောင်ထံမှပစ္စည်းများကိုလိမ်လည်လက်ပတ်ယူသွားသူဖြစ်သည်။ မောင်ကျော်မင်းကဦးတွန်းအောင်ထံမှယူသွားသည့်ပစ္စည်းတွေတွင်အချင်းဖြစ်စိန်လက်ကောက်ပါသည်ဟုတိတိကျကျထွက်ဆိုထားကြောင်းတွေ့ရသည်။ဒေါ်သိန်းသိန်းမှစိန်ပွဲစားဖြစ်ပြီးအချင်းဖြစ်သည့်စိန်လက်ကောက်ကိုဦးတွန်းအောင်ထံမှငှားပူးကြောင်းထွက်ဆိုထားသည်။မောင်ကျော်မင်းနှင့်ဒေါ်သိန်းသိန်းတို့သည်ဤအမှုတွင်မတရားပတ်လိုက်ပြီးဦးတွန်းအောင်ကိုထောက်ခံထွက်ဆိုရန်အကြောင်းမပေါ်ပေါက်ပေ။ထို့အပြင်ရာဇ
ဦးတော်ကအချင်းပြပစ္စည်းမှာရင်းပိုင်ပစ္စည်းဖြစ်ကြောင်းဆွဲပြနိုင်ခဲ့သည်တို့ဖြစ်၍အချင်းပြစိန်၎င်းသည်မောင်ကျော်မင်းကဦးတော်အောင်ထံမှမတရားလိမ်လည်လည်းပြ၍ယူသွားပြီးတော်တင်အေးကိုရောင်းခဲ့သည့်ပစ္စည်းဖြစ်သည်ဟုကျွန်တော်တို့ယုံကြည်သည်ဦးတော်အောင်ပိုင်သည့်အချင်းပြပစ္စည်းကိုမောင်ကျော်မင်းသည်ဦးတော်အောင်၏သဘောတူညီချက်မရဘဲတော်တင်အေးကိုရောင်းလိုက်သည့်အတွက် ဝဲသူဒေါ်တင်အေးသည်သဘောရိုးဖြင့်ဝဲသည်ဟုဆိုစီကားမူပစ္စည်းရောင်းခြင်းအမှုပတိပုံမှာ၂၇ရာပိုင်ဆိုင်မှုမရှိခဲ့ခြင်းထို့ကြောင့်ဒေါ်တင်အေးသည်အချင်းပြစိန်၎င်းအပေါ်ပိုင်ဆိုင်မှုမရှိခဲ့ခြင်းကြောင့်ဦးတွန်းအောင်ပေါ်ဆွဲဆိုသည့်အမှုမှာလည်းမအောင်မြင်နိုင်ခြင်းအထက်ပေါ်ပြပါအကြောင်းများကြောင့်ဤယူကမှုကိုခွင့်ပြုပြီးမူလယုံတွင်ဒေါ်တင်အေးဆွဲဆိုသည့်အမှုကိုစည်းနှ
ရန်အမိန့်ချမှတ်လိုက်သည်